အားလုံးဝမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Manchester United ကပြီးခဲ့တဲ့တပတ်လောက်ကဒါ Premier League ကနေ Sajin Redcliffe ကိုဒါ 25% ဝယ်ယူမှုကိုအပြီးသက်အတည်ပြုပြီးတဲ့နောက်ပိုင်းမှာအာကစားဒရိုက်တာတို့အသေးအံကြိုးပမ်းလည်းရှိတယ်ဆိုတော့အခုသူတို့ကြိုးပမ်းတာက2ယောက်ပေါ့လေ Southampton ရဲ့ Jason Wilcock နဲ့တစ်ဖက်ကတော့Dan Ashworth 2ယောက်ဖြစ်တယ်ဒါ Manchester United ကတပြိုင်တည်းကြိုးပမ်းနေတဲ့အချိန်မှာသူတို့ရဲ့နံပါတ်1ကတော့ Newcastle United ရဲ့အာကစားဒရိုက်တာဖြစ်တဲ့ Dan Ashworth ပဲဒီ Dan Ashworth ကို United ကအရန်လိုချင်တဲ့ Sajin Redcliffe ကလည်းသဘောကျတယ်အထူးသဖြင့်သူ Brighton မှာစွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်ဒီနောက်တစ်ဖက်ကဒီ West Brom မှာစွမ်းဆောင်ခဲ့တာတွေ Newcastle မှာလုတ်ခဲ့တာတွေ England လေဝေးစင်တွေလုတ်ခဲ့တာတွေအားလုံးကသူ့ရဲ့ CV ကသူ့ရဲ့ track record ကအရန်ကောင်းတော့သူတို့ကအရန်သဘောကျတယ်ဒီနေရာမှာအခု Dan Ashworth ကအခုဘာလဲဆို Newcastle အသင်းကိုထွက်ခွာခြင်းနဲ့အကြောင်းတရားဝင်တောင်းဆိုလိုက်ပြီအစောပိုင်းတုန်းကတော့ United ကသူ့ကိုဆက်သွယ်လာတဲ့အကြောင်း Newcastle ကိုပြောတယ်စပ်နေမနေသူဘာမှမပြောဘူးဒါပေမဲ့ဒါ Sky Sport မှာဖော်ပြချက်ရ Manchester United ရဲ့ target Dan Ashworth ကို United ကချင်းကပ်လာတယ်ပြီးတဲ့အချိန်မှာသူကိုယ်တိုင်က Newcastle ရဲ့ဒါ PIF ကတာဝန်ရှိသူတွေရောလက်ရှိ Newcastle အသင်းပေါ့လေဒါအတာဝန်ရှိသူတွေကိုပြောပြီးတော့သူ့ကိုထွက်ခွာခွင့်ပေးပြီးတော့ Man United ကိုပြောင်းခွင့်ပေးဖို့တောင်းဆိုလိုက်တယ်ဆိုတော့ Newcastle က okay ပြဿနာမရှိဘူးတောင်းဆိုရဲဆိုရင်သူတို့အနေနဲ့ရိုချင်းငွေပေးရမယ်ဆိုတဲ့အချက်ဆိုတော့ဟိုတလောတုန်းကကျွန်တော်ပြောခဲ့တယ်ဗိုလ်လေး Newcastle အသင်းကဒါ Dan Ashworth နဲ့ပတ်သက်လို့ဒါရိုချင်းငွေအနေနဲ့သူတို့ဘက်ကတစိတပိုင်းတောင်းဖို့အစိုးရပြောထားပြီးသား Manchester United ကဒီလိုမျိုးပေးမယ်ဆိုရင်သူတို့ဘက်ကလက်ခံမယ်လို့ပြောတဲ့အချိန်မှာသူတို့တောင်းဆိုထားတာက10တန်းနဲ့တန်း20ကြားခါကြတော့အခုစဉ်းစားလို့မရအောင်နော်ဟိုဘယ်လိုပြောမလဲဆိုတော့အခုအရင်တုန်းက Manchester United ကပဲကန်ဆိုးတာလားဒါဒီရိုချင်းငွေတွေကအမြင်တမ်းပေါ့လေသူတို့ဟိုကစားမတယောက်ဝင်ဝယ်တဲ့သူတွေကစာအကုန်ဒုက္ခရောက်တဲ့အချိန်မှာအခု Newcastle ရဲ့ Sporting Director Dan Ashworth ကဒါ club team ကိုထွက်ခွာခွင့်ပေးဖို့တောင်းဆိုတဲ့ Athletic FC မှာလည်းပေါ်ပြထားတယ်။ဒါပေမဲ့ Manchester United အသင်းရဲ့ target ကိုလိုချင်ရင်ဒါ Newcastle ကသူတို့ကိုဒါရိုချင်းငွေအနည်းဆုံးဒါဘယ်လိုပြောမလဲ200သီစာအနေနဲ့ဒါရိုချင်းငွေအနေနဲ့အနည်းဆုံး10တန်းနဲ့တန်း20ကြာပေးရမယ်so Dan Ashworth က Newcastle မှာ200သီတာဝန်ယူပြီးပြီ so United ကိုယ်တိုင်ကလည်းဒါဘယ်လိုပြောမလဲဒီတယောက်ကမှဒီတယောက်အသေးအတန်ဖြစ်တယ်သူတို့ကနောက်ဆုံးမရတော့မှ Omar Brother နဲ့လက်တွဲပူတဲ့ City ရဲ့ဒါဘယ်လိုပြောမလဲဒီ Academy Writer ကိုသူတို့ကခန့်ကျင်တာအဲ့ချိန်မှာအခုကျွန်တော်တို့ဘာတက်နေလဲဆိုတော့အခုဒါဒီ Dan Ashworth ကတကယ်လို့သူ Man United အသင်းမှာသူ့ဘက်ကအားကစား Writer ဖြစ်လာခဲ့ရင်အားကစား Writer United ကိုသူပြောင်းရွှေ့ခွင့်ရရင်သူခေါ်ခြင်းနဲ့သူတယောက်ရှိတယ်သူကဘာလဲဆို Chelsea အသင်းမှာ data analyze လုပ်တဲ့ Kai ဒါ McCauley ဆိုတဲ့တယောက်ဒါ Kai McCauley ကအခုဒါတကယ်ကို Chelsea ရဲ့ဒါ data analyze မှာအရန်အားကောင်းတဲ့သူ Manchester United အသင်းကဒါ Newcastle ရဲ့ Dan Ashworth ကိုခေါ်ရခြင်းမှာ Dan Ashworth okay တော့မင်းကငါ့ကိုခေါ်တယ်ဆို Omar Brother အပါဝင် Sajin Redcliffe က Dan Ashworth ကိုခေါ်လို့ရှိရင်ဒါ Dan Ashworth ကလည်းသူနဲ့ဆိုင်ရဆိုင်ရတဲ့ကကျွန်တော်ဒီလူကိုကြိုက်တယ်သူ့ကိုခေါ်ပေးပါလို့သူတောင်းဆိုထားတယ်အဲ့ဒါက Chelsea အသင်းရဲ့ဒီဘယ်လိုပြောမလဲ analyze ဖြစ်တဲ့ analyze ဖြစ်တဲ့ Kai McCauley ဆိုတဲ့တယောက် Kai McCauley ကတော့တကယ်ကိုအရေးသွေးရှိတဲ့သူတယောက်ဖြစ်ပြီးတော့ Dan Ashworth တော်တော်လေးသဘောကျတဲ့သူဖြစ်တယ်ဘာကြောင့်လဲဆိုတော့သူ့ကိုဘာကြောင့်အခုလက်ရှိသူကအဲ့တယောက်က Chelsea ရဲ့ analyze ပေါ့လေတကယ် recruitment analyze ပေါ့လေကစားမအသစ်တွေကိုဝယ်ယူရမှာတကယ်ကိုဒီ data analyze ပုံစံမျိုးကျွမ်းကျင်တဲ့သူတယောက်ဖြစ်တယ်သူကအရင်တုန်းကကစားမဟောင်းတယောက်ဖြစ်တယ်အဲ့ကနေမှဒီ data analyze နဲ့ recruitment analyze ပုံစံနဲ့သူတောက်လျှောက်တာဝန်ယူတယ် Dan Ashworth နေက Brighton မှာသူလက်တွဲပူတာအရင်ဒီတယောက်ကအခု Chelsea မှာသူတာဝန်ယူနေတယ် Chelsea အသင်းကိုရောက်လာတဲ့အချိန်မှာ Chelsea ကို2022မှာ Graham Potter နဲ့သူအတူတူပြောင်းလာတာဆိုတော့ Graham Potter နဲ့အဆက်ဆိုတော့သူတို့က Dan Ashworth ကဒီတယောက်ကသူတို့က Chelsea ဒီဘယ်လိုပြောမလဲဆိုတော့ Brighton မှာအတူတူလက်တွဲခဲ့ပူတယ်Dan Ashworth က Newcastle ကိုမပြောင်းခင် Brighton မှာ Graham Potter နဲ့တူတူလက်တွဲပူတော့ဒီတယောက်ကသူပြန်လူချင်းတယ်2019ခုနှစ်မှာသူကဒါဒီ Brighton ကိုရောက်လာပြီးတော့အဲ့တယောက်ကဒါတကယ်ကိုဒီဘယ်လိုပြောမလဲဆိုတော့ဒါ Brighton ရဲ့ recruitment team မှာတကယ်ကိုအားကိုးရတယ်သူဆိုတော့ Dan Ashworth ကလည်းသူအားကစား director လုပ်ရင်သူ့လိုပဲကျွမ်းကျင်တဲ့သူတယောက်သူ့ရဲ့လက်အောက်မှာတယောက်ကိုလူချင်းတယ်အဲ့ကြောင့်အခုသူကအခုလက်ရှိ Chelsea မှာလုပ်နေတယ်ဘာကြောင့် Chelsea လုပ်လဲဆိုတော့ Graham Potter ကသူ့ Chelsea ကိုခေါ်သွားတာဒါပေမဲ့ Graham Potter ပြုတ်သွားပြီမဲ့သူက Chelsea မှာဆက်ရှိနေတယ်ဆိုတော့ Manchester United ကအခုဘာဖြစ်နေလဲဆိုတော့ဟို Dan Ashworth ကတော့သူတောင်းဆိုထားလို့မကြမီရိုချင်းစာရိုချင်းကို10တန်းနဲ့တန်း20ကျသူတို့ပေးရင်သူတို့ရပြီဆိုတော့အဲ့တယောက်က
သူ့ရဲ့လက်အောက်မှာသူနဲ့လက်တွဲခဲ့ပူတဲ့သူတယောက်ကို Chelsea ကနေပြန်ခေါ်ပြီး United နဲ့ထွက်မယ်ဆိုတော့ United ရဲ့ပြန်လည်ပြင်ဆင်ပြောင်းလဲမှုမှာ Manchester City ရဲ့ဒီစီအကြီးကဲကို CEO ဖြစ်ခတ်တဲ့ Newcastle အားကစား Director ကအားကစား Director ဖြစ်ဖြစ်မယ်ပြီး Recruitment ရဲ့ Data Analyst တမားကို Chelsea ကခေါ်မယ်ဆိုတော့အတင်းအားလုံးကလည်းသူကဆုပြီးတော့ခေါ်မှာပေါ့လေဟိုနည်းနည်းဒီနည်းနည်းဟိုနည်းနည်းဒီနည်းနည်းအကောင်းဆုံးកောင်းနေပေါ့လေဆိုတော့ဆိုင်ရဆိုင်ရနီးစက်ရပေါ့လေဒါကတော့အခုလက်ရှိ Man United နဲ့ Dan Alves ရဲ့ latest နဲ့သူတို့ထပ်ခေါ်ချင်တဲ့သူတယောက်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်